ပရိသတ်များအလုံးမဲမင်္ဂလာပါရှင်မြမကုတ်တန်နဲ့မပင်လေးကြိုဆိုလိုက်ပါရင်ပရိသတ်များရှင်ယနေ့မှာတော့အလုံးကိုထူးခြားစံတည်လာတဲ့ကုန်းလုံးဆရာတော်ကြီးရဲ့ယနေ့ခေတ်အတွက်ကြိုတင်ဆုံးမစာရိတ်အကြောင်းကိုပြန်လည်လို့တင်ပြပေးပါမှာပါနံပါတ်1လမ်းလျှောက်ထီတန်းလူတယံငင်းငင်းကြိုက်တဲ့ခေနံပါတ်2လူကြီးနေအပြူစင်တွဲလျှောက်ရှင်ပွဲသဖြင့်ထားတဲ့ခေနံပါတ်3ပိုင်းစကုတ်နဲ့ပြည်တစားစီးပွားရှာပြုတ်ကညာတို့အတူခိုးရခဲ့နံပါတ်၄တူဥစ္စာပြည်စုံရာမနာလိုရခဲ့နံပါတ်၅တရားသဘောဘလို့ဟောမောယုံရှိရခဲ့နံပါတ်၆ပေါင်းဖို့တာချင်းမြစ်တာကင်းအတင်းပြောရခဲ့နံပါတ်၇မယားကြီးရှိရင်တကယ်မှန်အပေခံနေခဲ့နံပါတ်၈လူငယ်လူကြီးပြောဆိုနီးလူကြီးရှုံနေခင်နံပါတ်9အရွယ်မရောက်အပြူပေါက်လင်းနှောက်လိုက်တဲ့ခင်နံပါတ်10ဥပုသ်ဆောင်များចောင်းတို့တော်ပါဝါကြွားတဲ့ခင်နံပါတ်17ဘုံကြီးများထံတိလခံစုညံနေအောင်ပြောတဲ့ခင်နံပါတ်12ရွှေငွေဝတ်စင်လူခေါ်ခြင်းဂုံအင်ကြီးတဲ့ခင်နံပါတ်13လာပြေလကွယ်ဥပုသ်တွေအောင်းတွေပြောတဲ့ခင်နံပါတ်၄လူကြီးမျက်မှောင်မဆက်ကြောင်းနောက်ဆကြီးစေနေတဲ့ခင်နံပါတ်၅ဆရာဆရာမစာတင်ပြစိတ်မချရရတဲ့ခင်နံပါတ်၆ရှေးကွေးနောက်ကွေးဝစ်စင်ရဲ့အသေးရစရာကောင်းတဲ့ခင်နံပါတ်၇ကိုတင်းလေးဟိုက်ဝစ်စင်ခိုင်စိတ်မိုက်ဝင်နေခင်နံပါတ်၈တာရီသမီးရေးပေါင်းဖော်ရေးမစင်စားပဲပေးတဲ့ခင်နံပါတ်၁၉စူဆုံးမတန်နာမခံတန်လင်ပြောရခင်နံပါတ်၂၀မိမယောက်ျားတွင်မချခွဲကြမရရခင်နံပါတ်၂၁ဖုံးတော်ကြီးချောင်းပင်အိမ်ဟုတင်တွင်တွင်ပေါ်ရခင်နံပါတ်၂၂မာနရှင်များမာနတောင်းတို့များနေရခင်နံပါတ်၂၃ကျောင်းသူကျောင်းသားစတင်တော်ရည်စားထားရခင်လို့ရေးသားထားပါတယ်ကောင်းလုံးဆရာတော်ကြီးရဲ့ထူးခြားချက်တွေကတော့အချို့သောတက္ကသမကမတွေပြောကြတာဟာကောင်းလုံးဆရာတော်ဘုရားကြီးဟာသူများအသာမစားပါဘူး။ဒါကြောင့်သူ့ရဲ့အသာဟာမွေးနေတယ်လို့ရှောက်တင်ကြပါတယ်။ထို့အခါဆရာတော်တွေကအသာမစားလို့မွေးတာမဟုတ်ဘူး။သီလကြောင့်မွေးတာ။သီလမွေးထုံခန္ဓာယုံသီလတကူကြောင့်မွေးတာပေါ်လို့ဖြေကြခဲ့ပါတယ်။အံပွဲကိုကုံထီကုံလုံးဆိုတဲ့အတိုင်းပင်တိမြမျိုးကဲနောက်ကျောင်းစီရတော့ဥအားဒိဆာဤဆုံးမကိုနာယူကကျောင်းမှာရှိတဲ့ဥဝီမလာကျောင်းနေတကွာဂယုပန်လာဟုဘန်းပစ္စည်းများနဲ့မိပိုင်ပစ္စည်းတွေကိုတခုမတန်အာလာရပြက်ဆွန့်လွတ်လှူဒန်းခဲ့ပါတယ်။နံပါတ်၂ကလုံးတောင်မှအာထုတ်စဉ်လူစုတမျှတွေကပစ္စည်းယုံဂျူယုံနဲ့မကဆရာတော်ကြီးကိုကျိုးဖြင့်တုံနာကနှိမ့်ဆက်နှိမ့်မနာဟုသည်ပင်မန်းခံခဲ့ပြန်ပါတယ်။နံပါတ်၃လူစုများဟာပစ္စည်းကိုသာယူရမည်။ငါချင်ချင်အာထုတ်တဲ့စရဏတရားကိုတော့လူယူရများဟုမိန့်ချပြီးဝိပဿနာဘာဝနာရှုမှတ်ပွားများရာမှာတုတ်ထားသောကျိုးများအလိုလိုပြည့်ခြင်းဆရာတော်ကြီးထံသို့ဘူတိ၆မှာတက္ကိဏတာကဖျားနှင့်တူသည်ထူဆန်းသောဘူဖျားနှင့်ပြောင်းမှုကိုစုစည်းတော်များရောက်ရှိလာစေခြင်းဆရာတော်ကြီးခန္ဓာကိုယ်မှာတင်းပြန့်မွေးကြံသောထူးခြားသည့်အမွေးရနေများထွက်ပေါ်လာခြင်းဆရာတော်ကြီးညာလက်မှာတွင်ငကားဖျားပုံနှင့်ဘဲလက်မှာတွင်ကြိုက်တိယူပုံပေါ်နေခြင်းဆရာတော်ကြီးရဲ့လက်ဘွားတော်တစ်ဖက်၌ရှင်မကုတ္တပုံတော်နှင့်အခြားတစ်ဖက်၌ရှင်သူပလိပုံတော်ပေါ်နေခြင်းဆရာတော်ကြီးညာဘက်ချီပုံဘွားတော်ကြားတွင်ကြာဖူးပုံနှင့်ဘဲချီဘွားတွင်ကြာကောပုံပေါ်နေခြင်းတရှိတင်ရှားရှိစေကစ်စင်ကစက်သိမ်းပေါင်း2500ကျော်တွင်မြမမှုဖြင့်တစားစင်ထားတဲ့တိတိစကြယတနာကျောင်းတော်ကြီး၌သတင်းသုံးနေထိုင်ခဲ့ပါသည်ဘဝနဲ့ကြောင်ပြောင်းရွှေ့တော်မူတဲ့အခါကဘာပေါ်၌တခုတည်းသာရသည့်သိမ်းပေါင်း8500တန်သည့်စင့်ကြောင်တော်၌သတင်းသုံးဆံမြန်းတော်မူရခြင်းဖြစ်ပါရဲ့ရှင်
ယ်။ဆရာရာဂျီဟာ1346ခုနှစ်ယုံလပြီးအင်္ဂါနေ25ရက်6လ2000နဲ့တိတ်ခါဝါ96ဝါသတ္တော96နှစ်တွင်ဘဝနှစ်ထံပြန်လွန်တော်မူခဲ့ပါတော့တယ်။ထိုရမတန်မီ3လအလိုခံကမိမတကြိုကူမသွင်းရညီမမြုပ်ရစံကြောင်းနဲ့ရုပ်ကလပ်ထားရင်မှားကြဖို့ပြီးကျန်ရစ်သူတွေကရုပ်ကလပ်တော်ကိုစံကြောင်းနဲ့ထားရှိရာယနေ့တိုင်းမပုတ်မတိုးဖူးထွေနေရခြင်းကတော့ထူးခြားစံချေအံဝေကောင်းလာပါတော့ရှင်ပရိသတ်များချင်းယနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာကိုပြဆုံးသည့်ဒီချိန်ပြပြနာဆင်ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တို့ချင်းစီရန်ကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်နောက်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတာပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်